မိဘအမွေဖွားပေးလိုက်ခဲ့ပြီးရဲ့နောက်မှာကိုယ့်ရဲ့ဖြစ်တည်မှုတိုင်းကကိုယ်နဲ့ပဲတဆိုင်တော့တယ်။ကိုယ့်ရဲ့ခံယူချက်နဲ့ပဲတဆိုင်တော့တယ်။အဲ့တော့ကျင်နေပါတယ်။ညီမကတော့ညီမထက်ဆိုးတဲ့လူတွေကိုညီမပြန်ကြည့်ရအောင်။ငါတလောက်မဆိုးသေးပါလား။အဲ့တော့ကြောင့်ညီမကိုယ့်ကိုဖြေတာတယ်။အော်ငါဒီလိုမျိုးလေးအဆင်ပြေနေသေးတယ်။ကိစ္စမရှိဘူးဆိုပြောအဆင်ပြေပါတယ်ဟုတ်။ Okay, မင်္ဂလာပါညီမဂျက်စီကဖိုးဖွေပါ။လက်ရှိမှာတော့ညီမရိုက်ကူးရေးတွေတိတ်ပြီးတော့မလုပ်ဖြစ်ဘူးပေါ့နော်ရိုက်ကူးရေးခဏနားထားတယ်အကိုရိုက်ပေးတဲ့အကိုကနေမကောင်းဖြစ်နေလို့ခဏတော့နားထားတယ်ညီမအခု personal ညီမရဲ့ personal လောက်ပဲလုပ်နေရဟုတ်ဂျက်စီကာပူပွေးလို့ပေးဖြစ်တာတော့ရှင်းတယ်ညီမတို့အဲ့ဒီဗီဒီယိုစရိုက်တုန်းကဟိုညီမတို့တော့တက်လာတဲ့လူတွေဆိုတော့တော့မှာပြောရမယ်ဆိုရင်လို့ရှင်မင်းသမီးမင်းသားနဲ့မေးပေးတာများတယ်လေအဲ့တော့အော်ကိုကြီးကငါနေကြိုက်တဲ့မင်းသမီးတယောက်နာမည်ရွေးဆိုတော့ညီမကဖူးဖွေးရဲကြိုက်တယ်အဲ့တော့ဖူးဖွေးနာမည်ရွေးလိုက်တယ်ပြီးတော့ညီမကဂျက်စီကာတတော်ကြိုက်တယ်သူစကားပြောတဲ့ပုံစံကြိုက်တယ်အဲ့ဒါကြောင့်မလို့အဲ့ရဂျက်စီကာရဲ့ညီမကဖူးဖွေးရဲ့ပေါက်လိုက်ပြီးဂျက်စီကာဖူးဖွေးဆိုရင်ညီမကိုကိုပေးလိုက်တာပေါ့နော်ဟုတ်သူနဲ့တွေ့ရင်သူနဲ့တူတူအလုပ်တွဲလုပ်ဖို့ဆိုတာညီမကကိုကိုကိုတရုတ်ဆောင်လို့မတတ်မှတ်ထားဘူးပေါ့နော်ပြောရမယ်ဆိုရင်ညီမကဘာမှမဟုတ်ဘူးဒီတိုင်းပျော်လို့ဝါသနာပါလို့ဒါလေးဟာတတူလေးတိုင်းရိုက်တာညီမတို့ကမှန်တမ်းပြန်တရုတ်ဆောင်ရေချင်တော့ပြေးဝတာမဟုတ်ဘူးဗျာပြောရမယ်ဆိုလို့ရှင်အဲအဲ့တော့ဒါပေမဲ့အကယ်၍ခွင့်ရမပေးခဲ့လို့ဖူးဖွေးနဲ့အတူတူအတွဲလက်တွဲပြီးလောက်ရမယ်ဆိုလို့ရှင်တော့အများကြီးပြင်ဆင်သွားရမှာပေါ့နော်ညီမကဖူးဖွေးရဲ့ character ရဲ့ထဲမှာဆိုရင်ထားတခင်ရဲ့ character အယံတဘောကြရဟိုပေးလို့ရှင်အမြဲဆုံးပြောနေကြပေါ့ထထဒီကားတကားရုပ်ဖွင့်ပြီးကားစီးခြင်းနဲ့ဒါမျိုးပေါ့နော်အဲ့လိုမျိုးအမြဲခဏခဏနောက်ပြီးပြောကြရတယ်ညီမတို့တွေကဟုတ်ဒီစားသားတွေကောလောကိုကြီးကောင်သူစဉ်းစားပြရလေသူရေးတာအဲ့တော့ဒီသမီးဖြစ်စင်တာသမီးပဲတည်ရဲ့ဆွဲစကားကလည်းအတူပြောရမှာဆိုရင်သူ့ရဲ့ idea သူ့ရဲ့ထွက်သွားတဲ့စကားပေါ့နော်ဒါပေမဲ့ညီမရဲ့မျက်နှာကြီးနဲ့ပြောလိုက်တော့ပို့ပြီးတော့ဟာတာဖြစ်ပို့ပြီးရီးစရာကောင်းသွားပေါ့နော်အဲ့အဲ့ကြောင့်ပါဟုတ်အော်ကိုကိုကိုတရုတ်ဆောင်လို့ခံယူထားရဆိုလို့ရှိရင်တရုတ်ဆောင်ကြီးတရုတ်ဆောင်တယောက်ရဲ့အရေးချင်းပြေဝနေရမှာပေါ့နော်ကိုကအများကြီးဘာမှမရှိတာပြေဝဖို့ဆိုတာတည်းဘာမှမရှိတဲ့လူမျိုးလို့ကိုကိုကိုတရုတ်ဆောင်လို့လည်းမတတ်မထားကိုကဝါသနာရှင်ဆင့်မယ်အဲကိုကပရိတ်သတ်တယောက်အနေနဲ့ပဲရှိနေရဟုတ်ကဲ့ညမကညမရထားတဲ့ဒီအခင်းနဲ့ရထားတဲ့ပွဲနဲ့ပတ်သက်ပြီးညမအလုံးလုံးနေရရှိရဲအခုတစ်ခါလေးကျရင်ဒီဟာတာဗီဒီယိုလေးရိုက်တာရှိရဲအဲအဲ့မနိုင်ဆိုတာစိတ်ချနိုင်ပြီဆိုလွတ်ထားလိုက်တာအဲအဲ့လိုမျိုးပါတော့ပထမတော့သူကအဲဒီလိုမျိုးကြီးလောက်တာသူပြောတော့ပြောအောင်ပါနော်နေမရှက်ဘူးလားဒါမျိုးကြီးလောက်တာတကယ်ရှက်ရမယ်ဆိုတာကတသက်ရှိရပါနော်ရှက်တဲ့နဲ့အလုပ်တွေကတသက်ရှိရပါနော်အဲ့တော့ကိုကမဟုတ်တာလုပ်နေရလဲမဟုတ်မကောင်းတာလုပ်နေရလဲမဟုတ်အဲ့တော့ညမဒါရီရိုက်တာညမမရှက်ဘူးအားကြောင့်ညမဆက်လုပ်တယ်အဲ့ရနောက်ဆုံးကြောင့်မပြောနိုင်တော့ညမလွတ်ထားလိုက်တယ်ပြောရင်ပြီးရောဆိုပြီးလက်လွတ်ထားလိုက်တော့ညီမအရင်အနာတက်တယ်။ဟိုတခုခုလိုပြောလိုက်လို့ရှင်လေ။ဟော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 ဆိုအဲ့အရင်အနာတက်တဲ့စိတ်ပေါ့နော်။အဲ့ဒါကိုယ့်ရဲ့အားနေချက်လို့လည်းပြောလို့ရတယ်။ဒါမကောင်ပြင်ရမယ့်ချက်ပေါ့နော်။အာတာချက်လို့ပြောလို့ဆိုလို့ရှင်ဒါညီမရဲ့ကိုယ်ပိုင်အမြင်ပေါ့နော်။ဒါကိုယ့်ကိုယ်ကိုမြင်တဲ့အမြင်ပေါ့။အာတာချက်ဆိုရင်ညီမအရင်စကားရင်းများရတဲ့အတွက်ကြောင့်ဆိုရှယ်ကောင်းတယ်လို့ကိုယ့်ကိုယ်ကိုထင်တာပေါ့နော်။ဟုတ်။လူတိုင်းကကိုယ်မွေးဖွားလာပြီဆိုကြတယ်ကိုယ့်ရဲ့ဖြစ်တည်မှုနဲ့ကိုယ်မွေးဖွားလာတာလေ။ရွေးချယ်ခွင့်မရှိဘူး။ငါတို့ကဘဝကိုရွေးချယ်ခွင့်မရှိခဲ့ဘူးဆိုလို့ရှင်ကိုရီးယားကိုလိုချင်တဲ့ဘဝကိုကိုယ်တိုင်ရွေးရတော့မယ်အဲ့တော့ကိုကိုယ်တိုင်လိုချင်တဲ့ဘဝကိုကိုရအောင်ဖြစ်တင်အောင်လိုက်လုပ်ရမယ်အဲ့တော့အမေကဒီလိုလေးမွေးပေးလိုက်တာပဲဟိုအမေမွေးပေးတော့တိတိလေးငငယ်တိတိလေးပင်ပင်လေးဒါပေမဲ့ကိုစားတော့ကိုဘာဖြစ်လဲကိုဒီလိုခန္ဓာကိုယ်လေးဖြစ်လာတယ်အဲ့တော့အဓိကကတော့ကိုစိတ်ပဲပေါ့နော်မိဘမွေးဖွားပေးလိုက်ခဲ့ပြီးရဲ့နောက်မှာကိုယ့်ရဲ့ဖြစ်တည်မှုတိုင်းကကိုယ်နဲ့ပဲတဆိုင်တော့တယ်။ကိုယ့်ရဲ့ခံယူချက်နဲ့ပဲတဆိုင်တော့တယ်။အဲ့တော့ကျင်နေပါတယ်။ညီမကတော့ညီမထက်ဆိုးတဲ့လူတွေကိုညီမပြန်ကြည့်ရအောင်။ငါတလောက်မဆိုးသေးပါလား။အဲ့တော့ကြောင့်ညီမကိုယ့်ကိုဖြေတာတယ်။အော်ငါဒီလိုမျိုးလေးအဆင်ပြေနေသေးတယ်။ကိစ္စမရှိဘူးဆိုပြောအဆင်ပြေပါတယ်ဟုတ်။လူကြားတဲ့ခါလေးမလဲဘူးတော့။ဘာလို့ဆိုလေးလေးအတန်ကြိမ်မပေါက်တယ်လို့။တိုးတိုးလေးပဲပေါက်တယ်လို့အားကြောင့်လူတစ်ခါမှမမိဘူးတဲ့။No, ညီမလုံးဝပဲမများတော့အစားစားနေချိန်မှာမဟုတ်ဘယ်ချိန်မှမပဲမများတော့အစားစားနေချိန်ပို့ဆိုရယ်ကဘာကြီးပြက်နေတော့လှည့်မကြည့်ဘူးစားနေရင်ပြီးရောဆိုရယ်လူမျိုးညီမမရှိဘူးညီမတို့အရွေးရခဝါကြီးအစင်လေးရှိတဲ့ဘက်လားမုန်းနေရှိတဲ့ဘက်လားဆိုရွေးရခဝါကြီးဘာလို့လဲဆိုတော့အစင်လေးကြီးစားနေရင်မုတ်ကမစားကြတော့ဘူးအဲ့တော့မုံကြီးပဲစားနေပြန်ရင်လည်းအစင်လေးတည်းစားကြည့်လာပြောလူဘောလူစိတ်ဆိုတာဒီလိုမျိုးလင်းနေရမှာလူတာမေးရရတာမလို့ဆိုတာမျိုးရွေးရခက်တယ်ဒီစားစကားလာပြောတဲ့ကောင်လေးတည်းဆယ်ရက်နှစ်မှနောက်ဆုံးပဲ
အခုနောက်ပိုင်းမရှိပါဘူးဟုတ်ညီမကိုကိုတိုင်းရှာမှာကောင်းလဲကိုပဲဆံမယ်မကောင်းလဲကိုပဲခံမယ်ဒါမျိုးပေါ့ကိုကိုတိုင်းပဲရွေးချယ်မှာယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ပေါ့နော်ကိုကိုတိုင်းပဲရွေးချယ်မှာပါဟုတ်မင်းသားထဲမှာကိုသားယူအကြိုက်ဆုံးပဲဒါညီမရှင်းရှင်းပြောပါမယ်နော်ကိုသားယူအကြိုက်ဆုံးမော်ဒယ်ထဲမှာညီမအရင်တော့အရန်ယူတာထူအောင်အရန်ယူရယ်ကိုထူအောင်ညီမအရန်ယူတာအာထူအောင်တော့ညီမအကောင့်ထဲကလူတွေဆိုအရန်တည်ရယ်ညီမဘလောက်တော့ share လဲမ share လဲဆိုဟုတ် body stretch လာလို့တခါတော့ခြိခိုင်းနေတယ်နိုင်မလားဆိုပြီးတော့လေတည်လားမိဘလို့တော့ပြောလို့ရပါတယ်။ဘာလို့ဆိုတော့အခုချိန်မှာမိဘအရေးကြီးဆုံးဟုတ်။ညီမကလူတွေထဲကလည်းလူပြောတာမန်လူပဲလေ။အဲ့တော့တာမန်လူတွေရဲ့လုံရုပ်လုံးစင်တိုင်းပဲညီမနေသွားမယ်။အလုပ်သွားမယ်။အလုပ်လုပ်မယ်။အဲခီးတွေဆွဲထည့်ရှင်လည်းထွက်မယ်။ရိုက်ကူးရေးရိုက်ပေးဆက်ရှင်လည်းရိုက်ကူးရေးရိုက်ပေးမယ်။အဲဒါပဲညီမကဘောကပေါ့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 ပါလေးပဲဖြတ်တန်းကျင်တာပါဟုတ်။